ဟယ်လိုအားလုံးပဲမင်္ဂလာပါခန်းလေးခုခရီးလေးတစ်ခုထွက်ပြေးရင်းနဲ့ဘဝမှာအမှတ်တရဖြစ်ခဲ့တဲ့အချိန်ကာလလေးတွေကိုပြန်ပြီးတော့ပြောပြပေးချင်ပါတယ အခုတလောမှာဟိုးရင်က10တန်းဖြည့်ပြီးကစားတော့10ကျော်တက်ဘဝကိုပြန်စစလိုက်လို့ရှင်အဲ့အချိန်10ကျော်တက်ဘဝရဲ့အကောင်ကိုစပြီးတော့ဝါးစားပါခဲ့ပြီးတော့ငငယ်ဟိုးကဆိုလို့ရှင်ကနေရရင်ကိုပျော်ခဲ့ရတာတခါတလေအခုတေချာပြန်စစလိုက်ရင်ပမန်းနဲ့ဆိုတာဘာမှတော့မသိခဲ့ဘူးကိုယ့်ရဲ့ငယ်ဘဝအချိန်တွေမှာကိုယ့်ဖွဲ့ရဲ့ကိုချရဲ့ပဝင်းချင်းရဲ့အကဆွေရင်းနဲ့ပဲပြောခဲ့ရများပါတယ်ခါဒလီတချို့နေ့ရက်တွေမှာချို့ရာယူဆုံးရှုံးလိုက်ရလို့နာကျင်နေခဲ့ရတဲ့နောက်အကနဲ့ပဲကုစားခဲ့ပူရဲ့ဘဝမှာအရင်မခက်ခဲခဲ့ပါဘူးဒါပေမဲ့ဘယ်ရောက်မှလည်းဘယ်တော့မှလွယ်လွယ်နဲ့လည်းမရခဲ့ဘူးပါဘူးအမြဲတမ်းခက်ခက်ခဲခဲနဲ့ကိုလိုချင်တာတွေကိုဖန်တီးယူခဲ့ရအများပါတယ်နေ့တိုင်းမှာစူးစမ်းခွင့်ရှိရဲဆိုတော့အမြဲပဲကိုကိုကိုပြောပြီးတော့အတင်းခဲပြီးတော့ငါရှုံးမဖြစ်သေးရေဘယ်တော့မှငါမရှုံးဘူးအမြဲတမ်းဆက်ရက်တည်လို့ရရဆိုပြီးတော့ပဲအမြဲစူးစမ်းရယ်အမြဲတမ်းကြရှုံးတိုင်းခက်ခဲတိုင်းငါဘလို့နီးလန်းပြန်ရှာပြီးတော့ပြန်ထားရမလဲဆိုတာပဲစဉ်းစားရယ်ဘယ်တော့မှအရှုံးမဖြစ်ခဲ့ဘူးငငယ်ဟာကိုကိုကိုအရန်အားငယ်တတ်တယ်အရန်ကိုကိုကို strong မဖြစ်ဘူးလို့ထင်ခဲ့ရဒါမဲ့ဒုက္ခရင်းရှုံးနေမှုရင်ကြောင့်လည်းကိုကိုကိုတိတ်ချပြန်တည်ဆောက်ပြီးတော့မရရအောင်ယုံထားခဲ့ပါလားလို့အခုရွယ်အခုချိန်ကြတော့ငငယ်ဟောခိုင်လေးကိုပြန်ပြီးတော့စဉ်းစားကြည့်မိလို့ရှင်ကျေးဇူးတင်တယ်ချီးလက်ချီးကျူးမိရဲ့ဘဝမှာအမြဲတမ်းကြီးပဲခက်ခဲရကြီးပဲလာနေရလားဆိုတော့လည်းမဟုတ်ပါဘူး။ကံကောင်းတာတစ်ခုကငငယ်လေးတည်းကမိသားစုရတာ၊ဆွေမျိုးတွေရတာ၊ပြီးတော့တငယ်ချင်းတွေရတာ၊ပြီးတော့ဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေပေါ့နော်။ပြီးတော့ခန္ဓာရဲ့လှုပ်ဖော်ကိုင်းဘက်တီအဲ team တွေ
ပြီးွားလို့ရှိရင်ခိုင်လေးရဲ့လုပ်ငန်းရှင်တွေပေါ့နော်ကိုယ်ပံ့ပိုးပေးရလူတွေအများကြီးနဲ့အတူတူနေခွင့်ရတယ်သူတို့ရဲ့စောင့်ရှောက်မှုတွေအောင်မှာပဲအများရန်ကြီးပြင်းခွင့်ရတယ်နောက်ဆုံးအခုအရွယ်ထီအောင်မှာပဲတကယ်ကိုကိုယ်ပေါ်အရန်ကောင်းတဲ့လုပ်ငန်းရှင်တွေနဲ့အတူတူနေခွင့်ရတယ်သူတို့ရှိရာပညာတွေသင်ခွင့်ရတယ်ပြီးတော့တငယ်ချင်းတွေဆိုလို့ရှိရင်အများရန်အနာမှာဘာပဲဖြစ်ဖြစ်အများရန်တူတူရှိနေရတည်ပြီးအဲ့အတွက်ကျွန်မကံကောင်းပါတယ်လူတွေကပြီးတော့ပဝင်းကျင်ကတခြားတငယ်ချင်းတွေကအမြဲမေးရယ်ဘယ်တော့မှခိုင်လေးကစိတ်မညစ်ဘူးလားပေါ့နော်စိတ်ညစ်စရာမရှိဘူးလားဆိုပြီးတော့သူတို့အမြဲမေးရယ်စိတ်ညစ်စရာအမြဲရှိရယ်ခိုင်လေးဘဝမှာဒါပေမဲ့အမြဲမေးအဲ့စိတ်ညစ်စရာကိုချက်ချင်းဖျောက်တက်အောင်လေ့ကျင့်ထားရယ်ကိုစရာရဲ့တမေးဘူးရယ်မနေ့ပြန်တည်သွားရင်တော့မှပျော်ပျော်လေးတည်သွားရင်တန်တယ်ပေါ့နော်အဲ့တော့ဖြစ်လာတဲ့စိတ်ဆင်းရဲစရာကိစ္စတွေကိုဘယ်လိုဖြေရှင်းမလဲဆိုတာပဲစဉ်းစားပြီးတော့ဆက်ရက်တည်အောင်ပေါ့နော်ဆိုတော့အဲ့အလေးတွေပဲအမြဲတမ်းစိတ်ထဲမှာထားတယ်ပြီးတော့ကိုယ်စိတ်ညစ်နေတော့မှပဲပဝင်းချင်းကိုတိတ်ပြီးမပြောပြချင်ဘူးတိတ်ပြီးတော့ပဝင်းချင်းကို sharing မလုပ်ချင်ဘူးဘာဖြစ်လို့လဲဆိုတော့ကိုယ့်ဘဝမှာလည်းအေးအေးချမ်းချမ်းပဲနေချင်တယ်လို့ကိုယ့်ပဝင်းချင်းကလူတွေအကုန်လုံးကိုလည်းအေးချမ်းစေချင်တယ်စိတ်မညစ်တတ်တာတော့မဟုတ်ပါဘူး။ဒါပေမဲ့စိတ်ညစ်စရာတွေကိုအများအားခဏလေးနဲ့ပျောက်သွားအောင်ပဲနေတတ်လာ